မြမအတန်လိုကယ်တယ်လန့်မှာလာရောက်ရှင်ပြိုင်တဲ့အခါမှာ A plus A အပေါင်းဆိုတဲ့အဆင့်လေးကိုရရှိလာမှုစနေနေ့ညတိုင်းမှာ15မိနစ်စာ Jimmy Jack ဆိုတဲ့နာမည်နဲ့ဖြည့်ပြောခဲ့ပါတယ်အဲ့မှာကိုယ်တိုင်ရေးဆိုခဲ့တဲ့အတွက်တမရယုံရုပ်ရှင်ယုံမှာညလိုအတန်သွင်းပြီးရင်မနေ့လိုမှာဖွင့်ပြခြင်းချီးမွန်ခြင်းသူသဖြင့်ချီးမွန်ခြင်းလို့ခေါ်ရမယ်သူတချင်းကိုဖွင့်ပြခဲ့ပါတယ်ဒါကိုရင်နံမြေဥတ္တဝေယာတွေ့တဲ့အခါကျတော့ဘယ်တန်နဲ့ဆိုရင်လဲအတန်တုံးအောင်တယ်ညာတန်နဲ့ဆိုရင်လဲအတန်တုံးအောင်တယ်ဘယ်ညာအတန်ကျွမ်းကျင်သူဆိုပြီးအတန်သွင်းရဲ့လုပ်ငန်းလေးတစ်ခုကိုဂျင်မီချက်ကိုစတင်စီခဲ့ပါတယ်တက္ကသိုလ်ဘွယ်နင်းတပင်ခမ်းမရှိရာအုတ်ခုံလေးမှာဘဝအတွက်ခံစားတဲ့သချင်းလေးတစ်ပုဒ်ကိုရေးသားခဲ့ဘူးပါလေအဲ့ဒီသချင်းလေးဟာရုပ်ရှင်ဇာတ်ကားတစ်ခုမှာပါဝင်ခဲ့ပါလေအဲ့ဒီဇာတ်ကားကတော့မော်လမြိုင်ရုပ်ရှင်ဒါရိုက်တာဝိုင်းတီအောင်မြင်ဦးရိုက်ကူးတဲ့ချစ်လိုက်ရတာမတဲဦးဆိုတဲ့ဇာတ်ကားတွေကမုံမုံမေးမေးဆိုတဲ့ချင်းနဲ့ရုပ်ရှင်လောကထဲမှာတော်တော်လေးကိုအောင်မြင်ခဲ့ပါလေဝိဇာသိပ်ပံတက္ကသိုလ်ကမ္ဘောဒီးယားဘယ်နည်းသဖြင့်ခမရဲ့အုတ်ခုံလေးမှာရေးခဲ့တဲ့သချင်းလေးကတော့မုံမုံမိမိမုံမိပြီလားလို့မေးချင်တယ်ဆိုတဲ့သချင်းလေးဖြစ်ပါတယ်အခုအချိန်နဲ့အဲ့ဒီကမ္ဘောနဲ့ဆိုရင်ကျွန်တော်တို့ကိုကမ္ဘောဒီးကမုံမုံမိမိမုံမိပြီလားလို့မေးရင်ကျွန်တော်တို့ကမမုံပါဘူးခင်ဗျာကျွန်တော်တို့တွေအမြဲတမ်းလွမ်းနေတာပါလို့ပြောလိုက်ချင်ပါတယ်ကျွန်တော်တို့တကူတော်ဖြည့်ပြောမှုဆိုတဲ့အတိုင်းကျွန်တော်တို့ကိုကြီးကတယောက်တည်းဆိုမှာပါတယောက်တည်းဆိုမှာပါဒါပေမဲ့သူကဒီစင်မြင့်တဲ့ဒနဲ့စိတ်နဲ့တည်းသူမှာတရှင်လေးတွေရှိပါတယ်အမားလေးပိုင်လဲခွင့်လွှတ်ပေးကြပါချစ်စွာသောမြန်မာဆန်သောမိဘများကိုတည်တတ်သောညီကိုမောင်နှမကိုတည်တတ်သောတစ်ချစ်သူများကိုလေးစားတတ်သောဂျီမီချက်ကိုကျွန်တော်တို့ဂုဏ်ပြုကြပါတယ်အဲ့ဒီအတွက်အထူးသီးသန့်လက်ခုပ်တန်လေးနဲ့ဩပါပြုစေကြပါတယ်ခင်ဗျာဂျီမီချက်ပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာဂျီမီချက်ဟာကျွန်တော်တို့ရဲ့အသက်များစွာကြီးတယ်အကိုလို့ကျွန်တော်တို့ခေါ်ကြပါတယ်ဒီနေရာမှာဂျီမီချက်နဲ့ဘာကြောင့်ထပ်ခါပြောရသလဲဆိုတော့ဂျီမီချက်ဆိုတဲ့နာမည်နဲ့ပထမဦးဆုံးစတူဒီယိုလောကကိုရောက်ပါတယ်နောက်တော့မှလာရှိုးသိအောင်ဆိုတာကိုဖြစ်ခဲ့ပါတယ်ပထမဦးဆုံးအဖွင့်ဖြေပြောသွားတဲ့သချင်းအမိကတော့ငင်းတော့အကြောင်းတော့မဟုတ်ဘူးအဲ့ဒါလေးငင်းတော့အကြောင်းတော့မဟုတ်ဘူးဆိုတဲ့သချင်းလေးဖြစ်ပါတယ်ဒုတိယသချင်းကတော့လာရှိုးသိအောင်ဆိုတဲ့သချင်းလေးကိုဖြေပြောသွားခြင်းဖြစ်ပါတယ်တတိယသချင်းကတော့ကိုချင်းပြည့်ချက်ဟာလွန်ခဲ့တဲ့40လောက်တည်းကခြေထိုးခဲ့ပါတယ်ဟင်သကောင်းမ009ဆိုတူခဲ့။အော်အဲ့ဒါကိုနမိတ်ယူထားတာ။ဟိုသူကဒါတော့ကျွန်တော်တို့ခေတ်ကာလနဲ့ပတ်သက်ပြီးပြောတာပါ။နိုင်ငံသားသချင်းလေးကိုစူပြခဲ့ခြင်းဖြစ်ပါတယ်။နောက်ဆုံးတောင်ကြီးဧည့်တဲ့ဆိုတဲ့သချင်းလေးနဲ့ဖြေပျော်ပြီးတဲ့အခါမှာဒုတိယထပ်မံတင်ဆက်မဲ့အစီအစဉ်လေးကိုလက်ခုပ်အော်ပါလေးနဲ့ကြိုးစီတင်ပါတယ်။ကျွန်တော်တို့အန်ပလတ်နဲ့ပြီးကပ်ပြီးတော့ဖြေပျော်မှာဖြစ်ပါတယ်ခင်ဗျာ။Thank you.
ကျွန်တော်ကြာပါပြီမြေရမီတယောက်ကဓပ္ပလီကန်းကြီးမှာဝါလေရင်နဲ့ကြောက်တုံးလေးတုံးပေါ်မှာဓပ္ပလီရိုက်ပြီးကျွန်တော်ရှီဖို့လာတယ်အမ်ကျွန်တော်ကတော့မမပြောအောင်မယ်ဆိုရင်မစွန်ဘူးဗျာဒါကတော့တစ်ချိန်နေကောင်းနေတာအဲ့ဒါဓပ္ပလီဖို့လာတော့အဲ့ဓပ္ပလီကြည့်ပြီးတစ်ချိန်တော့ ကြည့်ရတဲ့တို့ရောင်းလေးဟောမပါစွီးရရဲ့ဟိုတစ်ချိန်မဲ့ပါခဲ့တဲ့ချစ်တဲ့ရေတော့ဒီတဘုံကိုယ်ရယ်ဒီပြပြလိုင်းကြီးကန်းစားပုံမဲ့ Sweet
the devil salo a ye chei di savo aya lu ku ye bwen ma now a day dui bian le dui sui mi round, I know that I
meet you at some counter of the world. Pray that we will be happy and as free when we meet again, my Hilda. Try to understand, we still have a chance, you and me. Parting hurts me bad, it makes me feel so sad at heart. If there's a day to part and there's a day to meet, have faith in me, although we're apart. And someday, mine, you will be. Dammi lì, era più vivo. Non pensavo. Subì, mamma. Se no... Ho fatto questa. Subì, subì, subiamo, no? ตะเก๋เบ้ซ่าเจ๋ไหลตูญีลุงเน่ไข่เมียเมซาตวยตวยตองซันเจดาเพลกายาชามีเทศาเน่เมาเน่เบ้เซียนเมียตะเก๋ดีโลชิเซซันลุงเน่ดึกลุกเวดาวตันเตยาเว เมาเน่เมียนเลยด้วยสงยายีเวบวชติสาสมเจ็งๆบวชเสร็จจังมากวยโยชวนอยู่เยจะด้วยเยนออดาชิจูด้วยสิ่งที่พยายามบวชเยติสามองดาตองสุอยู่นี่เม ชาวเพ่กามาเลชิสวยเนี่ยพี่ไม่ยาเดพี่มิวเราไม่ถึงจนด้วยดาวตันเดียวเวอเมียมองเนี่ยเปลี่ยนเลยด้วยสงยายีเวบวชติสาสมเจ็งๆบวชเสร็จจังมากวย ကလေးရှိရင်အောက်ဆင်းလာမှာပါเนาะရိုင်းနေလို့တော့မထင်ပါနဲ့ကျွန်တော်နောက်ခံသီးဆိုတဲ့မင်းသမီးသုံးလက်ရဲ့ပညာစမ်းမယ်เนาะခွင့်ပြုမယ်ဆိုရင်
在哪里呀，在哪里，我爱的你呀，我爱的你，在哪里呀，在哪里，狂热的甜蜜跑回深深，你的意义就不在睡梦里，我爱的你呀，我爱的你，你在哪里呀，在哪里，我会想我当时，我盼望有朝一日，旧时的欢乐不再爱来，我爱的你呀在哪里，嘿嘿，我爱的你呀，我爱的你呀，你在哪里呀，在哪里，我爱的你呀，我爱的你，嘿，你在哪里呀，在哪里，在哪里呀，在哪里，我爱的你呀，我爱的你，你在哪里呀，在哪里，往日的甜蜜跑回深深，你的意义就不在睡梦里，我爱的你呀，我爱的你，你在哪里呀，在哪里，我会想我当时，我盼望有朝一日，旧时的欢乐不再爱来，我爱的你呀在哪里，嘿嘿，我爱的你呀，我爱的你，你在哪里呀，在哪里，我爱的你呀，我爱的你，在哪里呀，在哪里，收了教练。就那为啥呢，这帮这个人为什么就那这个人没这个人，就那虽然我那这喇嘛也将应该把这个人这比如ဒီဘက်ကကူလာပြီးတက်ကလို့ချောင်းနေလေးလိုက်ရေးလာလို့ကပါနော်လာပူရတာတော့မဟုတ်ဘူးအဲ့ဒီမှာဒီ convocation center အောက်ကအုပ်ခုလေးမှာကျွန်တော်ကောင်းမလေးချိန်တာမပေါ်လာဘူးဗျာဒါတော့သူ့ရဲ့အခုကဆက်ပေးတာနော်ကျွန်တော်ချိန်ပေးတာအဲ့ဒါတော့မစုံငယ်ဘူးဆိုတော့အဲ့ဒီမှာအဲ့ဒီအုပ်ခုလေးမှာကျွန်တော်ထိုင်ပြီးဒီတစ်ချိန်လေးကိုပထမဦးဆုံးရေးခဲ့တယ်ပြီးတော့ကျွန်တော်မြမအတားမှာအင်္ဂလိပ်လိုကိုတရှင်ကိုရေးပြီးစုံနေတဲ့အချိန်မှာရေနာမြေဥတက်ဝေးကမြမတရှင်ဆိုတာလားလို့ပြီးတော့ကျွန်တော်ကအဲ့ဒီတရှင်လေးကိုစုပြရတယ်နော်အဲ့ဒီမှာလာရှုသိအောင်ဆိုတဲ့နာမည်ကိုတောက်ကြရာဆိုတော့သိအောင်ပေါ့နော်နေခဲ့တာတော့လာရှုမှာဆိုတော့အမှန်တော့ရန်ကုန်သိအောင်လို့ပြောမလို့ပါပဲဒါပေမဲ့လာရှုသိအောင်လို့ပဲအမိတွင်ခဲ့တယ်chain dui nao lu ye dui piao mi mi ngue chit du li dui ye li dai ma shwe a ye chain mi li dai chain de ye ma kwe du ma la da be dui ye mong mong mia mong mi di la lu mi mi梦梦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 
ကိုဆောကားတဲ့ကိုဂျင်မီချက်အတွက်ကိုဆုလောင်နှစ်သိန်းချိမြင်ပါတယ်အဲ့ဒီနှစ်သိန်းဟာလာရှိုးမျိုးမှာရှိတဲ့အမေကိုသွားပြီးတော့ပေးပြီးပါပြီတဲ့အကိုကတော့ပါတယ်